ခွဲခွာထားနေကိုပြန်သွားတော့မေရွှေလီမြည်ရွှေလီကိုတောက်လို့တို့သူချိန်နာဆိုကတာသစ္စာရွှေလီအတီးပါနင်းချုံရနဲ့စမျိုးငယ်ကလေးမှုစေရှမ်းပြည်နယ်မြောက်ဘက်ပိုင်းမြေအဝေးကနေလွမ်းရဲ့ဆွေ